သောမေမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖျားကတော့ရန်ကုန်မြို့မြောက်ကလာပါမြို့နယ်သုတ္တမလမ်းမကြီးပေါ်မှာတည်ရှိတဲ့သမိုင်းဝင်စူတောင်းပြည့်မယ်လမှုဇေယျတော်မြတ်ကြီးပဲဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့ဇေယျတော်မြတ်ထဲမှာတော့ဖူးရအောင်ကျွန်တော်တို့ဒူလိုက်ခဲ့လိုက်နော်အားကတော့မဲလမှုဇေယျတော်ရဲ့ရင်မြင်တော်မှာရှိတဲ့ဒီမဲလမှုမင်းသမီးရဲ့ရုပ်ထုပဲဖြစ်ပါတယ်ဒီမဲလမှုမင်းသမီးရဲ့အကြောင်းကိုပြောရမယ်ဆိုလို့ရှိရင်ဒီမဲလမှုမင်းသမီးဟာဥက္ကလာပမင်းကြီးရဲ့မဲတော်လည်းဖြစ်ပါတယ်ဒီမဲလမှုမင်းသမီးဖြစ်ပေါ်လာတဲ့အကြောင်းကိုပြောရမယ်ဆိုလို့ရှိရင်တိတ်တယထေကြီးကဆုံးခံပြီးတော့ပြန်လာတဲ့အချိန်မှာဒီလမှုတော်မှာခိတ္တခဏနားခဲ့ပါတယ်ဒီလမှုတော်မှာနားတဲ့အချိန်မှာလမှုသီးကိုတွေ့ပြီးတော့ရတေကြီးကအเจ้าကိုတည်သွားတယ်။အเจ้าကိုရောက်တဲ့အချိန်မှာအဲ့လမှုသီးကသူ့လိုလို꿰ပြီးတော့ချောမောလှပတဲ့မင်းသမီးလေးတစ်ပါးထွက်လာပါတယ်။အဲဒီမင်းသမီးလေးကိုလည်းရတေကြီးကမိလမှုဆိုပြီးတော့နာမည်ပေးခဲ့တာဖြစ်ပါတယ်။မိလမှုဆိုတော့ဒီသူကဒီဘာသာကျွန်တော်တို့မြန်မာဘာသာစကားနဲ့ဆိုမဲလမှုပေါ့နော်။ဆိုပြီးတော့နာမည်ပေးခဲ့တာဖြစ်ပါတယ်။ဒီမဲလမှုကလည်းအဲဒီသာသနာပြုဖို့အတွက်ဟိုရောက်လာတာဖြစ်တဲ့အတွက်ကြောင့်သာသနာပြုဖို့အတွက်တရားမင်းကအာဒီလူရောင်ဖန်ဆင်းပြီးတော့ဒီမဲလမှုနဲ့အဲချွေချွန်းဝင်ခဲ့ပါတယ်ပြီးတော့ဥက္ကလာပမင်းကြီးကိုလူခွာခဲ့တာပဲဖြစ်ပါတယ်ဒီဥဒါကတော့ဥက္ကလာပမင်းကြီးရဲ့မဲတော်ပဲဖြစ်ပါတယ်ဒီဥက္ကလာပမင်းကြီးကလည်းဒီမဲတော်ကိုအောက်မေ့လွန်းဆွတ်ပြီးတော့ကျေးဇူးဆက်တဲ့အနေနဲ့ဘုရားရှင်စီကရတဲ့ဆန်တော်တဆူကိုဒီလမှုတော်မှာဒီနေရာကြီးကရင်တော့လမှုတော်နေရာကြီးပါဒီလမှုတော်မှာဒီထပနာပြီးတော့ဒီဇေဒီတော်လေးကိုတည်ခဲ့တာဖြစ်ပါတယ်ဒီဇေဒီတော်ကိုလည်းမဲလမှုဇေဒီဆိုပြီးတော့နာမည်ပေးခဲ့တာဖြစ်ပါတယ်ဒီမဲလမှုဇေယျတော်ကြီးဖြစ်ပေါ်လာတဲ့တမိုင်းကိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဥက္ကလာပမင်းကြီးကသူ့ရဲ့မဲတော်ဖြစ်တဲ့မဲလမှုမဲတော်ကြီးကိုသူကကျေးဇူးဆက်တဲ့အနေနဲ့ဒီလမှုတော်ထဲမှာသူရရှိထားတဲ့စံတော်တဆူကိုထပနာပြီးတော့ဒီမဲလမှုဇေယျတော်ကြီးကိုဒီမှာတည်ထားခြင်းပဲဖြစ်ပါတယ်ဒါကတော့ဇေယျတော်ထဲမှာရှိတဲ့ဆဲလဲဇေဒီလေးပဲဖြစ်ပါတယ်ဒီဆဲလဲဇေဒီကိုတည်ထားရတဲ့ရည်ရွယ်ချက်ကတော့ဘုရားရှင်ကဘုရားရှင်ရဲ့တရားတော်တွေကဆဲလဲတန်ကဲသို့တာယာပြီးတော့
လူနဲ့မြမာတွေရဲ့နိဗ္ဗာန်အကြောင်းတရားတွေကိုဟောကြားပေးတော်မူခဲ့တဲ့တရားတော်တွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီတရားတော်တွေဟာကမ္ဘာတစ်ခုလုံးကိုပြန့်လွင့်စေပြီးစေဖို့ရည်ရွယ်ပြီးတော့ဒီဆယ်တဲ့စီဒီတွေကိုဒီမှာတည်ထားခဲ့တာပဲဖြစ်ပါတယ်ဒါကတော့မဲလမှုဖရာထဲမှာရှိတဲ့ဘိုးတော်တရားမင်းရဲ့ရုပ်ထုပဲဖြစ်ပါတယ်။ဒီဘိုးတော်တရားမင်းကမဲလမှုရဲ့ခင်မွန်လည်းဖြစ်ပါတယ်။ဒီဇေဒီတော်ကြီးရဲ့ဗုဒ္ဓတောင်တဲ့ထဲမှာရှိတဲ့ဒီမုဒ္ဒရာ၄စုကလည်းဒီမှာဒက်သဘောရာဒီစိနုတော်၄စုကိုဟိုတည်ထားခဲ့တာပဲဖြစ်ပါတယ်။ဗုဒ္ဓတောင်ရဲ့နောက်ပြီးတော့၄ကဏ္ဍကလည်းဗုဒ္ဓကဏ္ဍပြီးတော့မှဒီဖရာ၄စုကလည်းအဲဘုရားရှင်ပွင့်တော်မူခဲ့တဲ့နှစ်ချက်ရှိစုဘုရားတွေတဲ့ကဘုရူးနေနံဘုရားတွေကိုဒီဘုရူးနေနံဘုရားတွေရဲ့ရုပ်ထုတွေကိုတည်ထားခဲ့တာပဲဖြစ်ပါတယ်ဒါကတော့မဲလမှုဖရာထဲမှာရှိတဲ့ရွှေသာလျောင်းရုပ်ပွားတော်မြတ်ရှိတဲ့ဆံကျောင်းတော်ပဲဖြစ်ပါတယ်ဒီဆံကျောင်းတော်တွေကိုကျွန်တော်တို့တော့ဖူးရအောင်ကျွန်တော်နဲ့ like ခဲ့တယ်နော်ဒါကတော့မဲလမှုစီတော်ထဲမှာရှိတဲ့ရွှေသာလျောင်းရုပ်ပွားတော်မြတ်ကြီးပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မဲလမှုစီရီရဲ့ရွှေသာလျောင်းရုပ်ပွားတော်ရဲ့အရှိမရှိတဲ့အောင်ရင်းရှစ်ပွားဟိုရုပ်အောင်ရင်းရှစ်ပွားကိုပုံဖော်ထားတဲ့ရုပ်ပွားတော်မြတ်ကြီးပဲဖြစ်ပါတယ်ဒါကတော့မဲလမှုစီရီတော်ထဲမှာရှိတဲ့ဒါဘိုးတော်ဒဏ္ဍန်ပဲဖြစ်ပါတယ်ဒီဒဏ္ဍန်ထဲမှာအဘဘူးအောင်အဘဘူးမင်းအောင်နဲ့နောက်ပြီးတော့သုရသတိမေတော်လည်းရှိပါတယ်ဒီမှာအဋ္ဌိဌံပြုစုတောင်းတာတွေဒီမှာလာလုပ်လို့ရပါတယ်ဒါကတော့ဇေဒီတော်ထဲမှာရှိတဲ့ဘီရင်ဟောကန်းတွေပဲဖြစ်ပါတယ်။ဒီမဲလမှုဇေဒီရဲ့ရင်မြင်ရဲ့အရှိဘတ်နာမှာရှိတဲ့ဟောကန်းတွေပဲဖြစ်ပါတယ်ဒီမဲလမှုစီရီတော်ထဲမှာရှိတဲ့ဒီရုပ်ပွားတော်မြတ်ကိုပုံဖော်ထားတဲ့အတိတ်ပဲကတော့
tu na tathe ye ta na yaw phit de taphut ta ne palika nyi naw na ba go phaya shin ga san no swun lu ni de poun go poun phor tha da be phit par de tha ga lo mel mu phaya de ma shi de aku ma atet te ni de bu do aw mye sin du do mye ji be phit par de ဒါကတော့မယ်လမှုဘုရားထဲမှာရှိတဲ့စင်စီမြင့်ရံဘုရားပဲဖြစ်ပါတယ်ဒီစင်စီမြင့်ရံဘုရားကတော့ဒီကျွန်တော်တို့လောကီအစီအရင်နေတဲ့ဓာတ်သဘောတွေရတဲထားတဲ့ဘုရားပဲဖြစ်ပါတယ်ဒီစင်စီမြင့်ရံထဲမှာရှိတဲ့အစီအရင်တွေကိုဒီမှာအသေးစိတ်ပြန်ပြီးရှင်းပြထားတဲ့ဒီမှာပက်ကွိုင်အင်းလို့ခေါ်တဲ့ကျွန်တော်တို့တရုတ်ဘာသာနဲ့ဆိုထိုက်ကြည့်ပေါ့နော်ထိုက်ကြည့်ဒီထိုက်ကြည့်အင်းပုံစံမျိုးဒါပက်ကွိုင်အင်းလို့ခေါ်တဲ့ဒီမှာဒီဓာတ်ကြီးလေးပါးတွေရဲ့သဘောကိုတကြီး၄ပါးတကြီး၈ပါးတကြီး16ပါးသူကပြန်ပြီးခွဲထားတဲ့အတိတ်တွေကိုဒီမှာအသေးစိတ်ရေးပြထားတဲ့အဲဒီကြောက်စာလည်းရှိပါတယ်ဒါကတော့မဲလမှုဖျားဝင်ထဲမှာရှိတဲ့အဲဒီမုတ်ဆိုင်နေနဲ့ဈေးဆိုင်နေပဲဖြစ်ပါတယ်ဒီမုတ်ဆိုင်နေဈေးဆိုင်နေတဲ့ကနေဝင်ပြီးတော့ကြည့်လို့ရှိရင်လည်းဒီဘက်ကဒီငမိုးရီချောင်းနဲ့ဒီငမိုးရီချောင်းကဒီဟိုဘက်ကန်းကိုလှမ်းမြင်နေရတာဖြစ်ပါတယ်ဒီမှာရှူကင်းကိုကြည့်ပြီးတော့ထိုင်စားလို့လည်းရပါတယ်ဒီမှာစိုက်နေတဲ့အများကြီးပဲဒီဘက်မှာဒါကတော့မယ်လမှုဘုရားထဲမှာရှိတယ်ယခညီနောင်တော်ပဲဖြစ်ပါတယ်ဟိုမှာညီတော်ရှိပါတယ်ဒါကတော့ဘောကျော်ပဲဖြစ်ပါတယ်ဟိုဘက်မှာတော့ဘောတော်ဖြစ်ပါတယ်ပြီးတော့ဒီယခညီနောင်လေးယခညီနောင်က၄ပါးရှိပါတယ်ဒီယခညီနောင်၄ပါးကတမိုင်းကိုပြောရမယ်ဆိုလို့ရှိရင်ဒီယခညီနောင်၄ပါးကဘောကျော်ရယ်ဘောတော်ရယ်ဘောရတရယ်ဘောတူရယ်ဆိုပြီးတော့ညီနောင်၄ပါးရှိပါတယ်ဒီညီနောင်၄ပါးကဘုရားရှင်ကမင်းဘူးကိုကြွတဲ့အချိန်မှာဒီညီနောင်၄ပါးကဖန်ကားသီးကိုစက္ကပ်လှူဒန်းခဲ့ပါလေဖန်ကားသီးကိုစက္ကပ်လှူဒန်းပြီးတဲ့အချိန်မှာဘုရားရှင်ကဒီဘလူးညီနောင်၄ပါးကိုတရားမင်းလှူဒန်းခဲ့တဲ့တလွန်တော်ကိုပြန်လဲစွန့်ကျဲခဲ့ပါလေဒီစွန့်ကျဲခဲ့တဲ့ဒီတလွန်တော်ကိုဒီညီနောင်၄ပါးကမကွေးမှာဇေဒီတစုတဲပြီးဒီတလွန်တော်ကိုထပ်ပနာခဲ့ပါလေအဲ့ဒီဇေဒီရဲ့နာမည်ကလည်းအခုမကွေးများတလွန်ဇေဒီတော်ပဲဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်တို့ဟိုဘက်မှာရှိတဲ့ညီတော်ဘက်ကိုကျွန်တော်တို့တစ်ချက်တော့သွားကြည့်အောင်ဒီရခညီနောင်နှစ်ပါးကိုသွားတဲ့လမ်းမှာလည်းဒီမှာစိုင်နေရှိပါတယ်ဒီမှာလည်းမုတ်ဆိုင်နေပါလဲဒီမှာမုတ်ဆားလို့လည်းရတယ်ထမင်းဆားလို့လည်းရပါတယ်ဒါတော့ကျွန်တော်ခုနကပြောခဲ့တယ်ရခညီနောင်နှစ်ပါးတဲ့အငယ်ဖြစ်တဲ့ဘောတော်ပဲဖြစ်ပါတယ်ပြီးတော့ဒီမှာလည်းအမတ်တရပစ္စည်းတွေရောင်းနေဆိုင်နေလည်းရှိပါတယ်ဒီလမ်းတောက်လျှောက်ဒါကတော့မယ်လမှုဖရာဝင်းထဲမှာရှိတဲ့မိချောင်းရုပ်ထုကြီးပဲဖြစ်ပါတယ်ဒီမိချောင်းရဲ့ဒီပါဇက်ထဲမှာလည်းဖရာတစုရှိပါတယ်ဒီဖျားကတော့စုမင်းပြည့်ဖျားပဲဖြစ်ပါတယ်ဒါကတော့မိချောင်းပါဇက်ထဲမှာရှိတယ်ဘုရားဆင်းထုတော်ပဲဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့မိချောင်းရဲ့ဝမ်းပိုက်ထဲမှာရှိတဲ့ဒီမယ်လမှုရဲ့ဘုရားရဲ့ဒီမယ်လမှုဘုရားဖြစ်ပေါ်လာတဲ့ပုံကိုရုပ်ထုလေးနဲ့ပြထားတဲ့အခန်းလေးကိုတော့ကြည့်ရအောင်နော်။မယ်လမှုမယ်တော်ကြီးကိုဟိုပါတော့ဆွဲပြူပြီးတဲတဲ့အတွက်ကြောင့်ဒီမှာလမှုသီးကို
ဒီမိချောင်းရဲ့ကြောကုန်းပေါ်မှာတင်ထားတာပဲဖြစ်ပါတယ်ဒါတော့ငမိုးရဲ့မိချောင်းရဲ့မိချောင်းနဲ့ဒီပြကန်းမဖြစ်ပါလေဒီပြကန်းတော့ဒီထဲထဲကဝင်ရပါဒါကတော့မဲလမှုဖရားရဲ့မိချောင်းထဲမှာရှိတယ်ဒီမဲလမှုဒီဇီဒီတော်ဖြစ်ပေါ်လာတဲ့အကျင်းကိုဒီမှာဒီပကြီးကားတွေရုပ်ရောပေါ့ဒီရုပ်ကြွပကြီးကားတွေနဲ့ဒီမှာပြထားတာပဲဖြစ်ပါလေဒီကျွန်တော်ဝင်လာတဲ့ဘက်အချမ်းအဝင်ဘက်ပြီးရင်ဒီလိုမျိုးဆိုတော့ဖြစ်စဉ်ကိုတောက်လျှောက်အစအဆုံးဆိုတော့ဒီညာဘက်ကနေတို့ပြန်ထွက်ရတဲ့နေရာလေးပါဒါအမိကျောင်းအခုကျွန်တော်ဦးရောက်နေတာအမိကျောင်းရဲ့ဝမ်းပိုက်ထဲမှာဖြစ်ပါတယ ကျွန်တော်တို့ဒီမဲလမှုဘုရားထဲမှာငါးစကျွေးလို့လည်းရပါတယ်ဒီမှာငါးစအသေးတွေလည်းရှိတယ်ငါးလွတ်လို့လည်းရတယ်အခုကျွန်တော်ငါးစအရင်ကျွေးမှာမဟုတ်နော်ငါးစကတထောင်ဘူးထောင်ဘူးတုံးမနော်တထောင်ဘူးဟုတ်တယ်ဒီရဲဆိုတဲ့ပတ်စံပြန်ထွက်လာပါရင်နော်မပြေးလည်းရကဲဒီဘက်ကလည်းဒီဘက်ကအတူတူပဲတထောင်ဘူးတုံးမပဲတထောင်ဘူးပြေးလာကျွန်တော်တို့အဲ့တော့ထဲထဲမှာ50တော့ကြွေးရမယ်နော်ဒီမှာ ngá တွေရောခိုးတွေရော ngá တွေရောခိုးတွေရောတို့50ကြွေးမယ်ဆိုတော့ခိုးတွေပါဝိုင်းလာကြငါတွေကတက်မလာကြYo yo yo Ma di bet ma jui da lo nga da kaw ma tat ma lo so di bet ma ta cha lo jui ji ma Ma ri ya asa wa nei bi ne du de da kaw ma tat ma lo phe ne Ma ri lo tat ma lo khu ri be tat laငါးစားလာကြွေးတာငါးတွေကတကောင်းမတက်တော့ခိုးတွေပဲစားနေငါးစားမို့တော့ခိုးစားဖြစ်သွားကျွန်တော်တို့ငါးစားကြွေးပြီဆိုတော့ဟိုကမှငါးတော့လှုပ်အောင်နော်ဒါတော့ငါလွတ်တာဒီဘက်မှာလာလွှတ်အောင်ပဲ။ဘာလို့ဟိုဘက်မှာငါးတွေကအရန်ကြီးနေတော့ငါးတွေစားသွားမှာဆိုလို့ပါ။ငါးလည်းလွတ်လို့ရတယ်ဒီမှာငါးစားလည်းကျွေးလို့ရတယ်တနေရာတယ်ဒီမှာငါးစားကျွေးငါးစားရောင်းနေဆိုင်နေလည်းရှိတယ်ငါးရောင်းနေဆိုင်နေလည်းရှိပါလေ။
ဒါကတော့ရှင်ဝါကုဒကံပဲဖြစ်ပါတယ်မယ်လမှုဖရားထဲမှာရှိတဲ့ရှင်ဝါကုဒကံပဲဖြစ်ပါတယ်ရှင်ဝါကုဒကံနှစ်ကံရှိပါတယ်ဒီဘက်ကံကတော့ငါလွတ်လို့လည်းရတယ်ငါသာကြည့်လို့လည်းရတယ်ဘိုးမှာလည်းတကံရှိတယ်ပြီးရင်ကျွန်တော်တို့ဘက်ကတကံကိုဆက်သွားလိုက်မယ်နော်ဒါကတော့မယ်လမှုဘုရားဝင်ထဲမှာရှိတဲ့ဒီဘုရင်ပြာကံတစ်ခုပဲဖြစ်ပါတယ်ဒီပြာကံကိုပုံဖော်ထားတာကတော့မြတ်စွာဘုရားကဓမ္မစကြာတရားဟောပြီးတဲ့အချိန်မှာဓမ္မစကြာတရားဟောပြီးဝါကျွတ်တဲ့အချိန်မှာဒီဘုရားရဲ့ယဟန်တော်တွေကို6ကျိတ်သောတပါးယဟန်တော်တွေကိုမြို့မြို့ပြည်ပြည်သို့ဒီတရားသာသနာတော်ပြန့်ပွားဖို့အတွက်ကိုစေလွှတ်တဲ့အခန်းကိုပုံဖော်ထားတာပဲဖြစ်ပါတယ်ဒါကတော့ဒီပင်ငယ်ဘုရားထံမှာသူမိတာယတိကဗျာဒိတ်တော်ခံယူနေတဲ့ပုံကိုထုလုပ်ထားတဲ့ယဟန်တော်တွေကြွလာပြီးတော့ဗျာဒိတ်တာခံယူနေတဲ့ပုံကိုထုလုပ်ထားတဲ့ပုံပဲဖြစ်ပါတယ်ကျွန်တော်တို့ဒီအရှိမာကဒီယာဟုလာကအမွေတောင်းတဲ့အခန်းကိုဒီပြထားတဲ့အခန်းတစ်ခန်းရှိပါတယ်ဒါတော့တားတော့ရာဟုလာကိုအမွေတောင်းတဲ့အခန်းကိုပုံပေါ်ထားတဲ့ခန်းပဲဖြစ်ပါတယ်။ပြီးတော့ဒီတားတော့ရာဟုလာအမွေတောင်းတဲ့အခန်းရဲ့ဘေးနားမှာကဒါတော့ယသိညီနောင်နဲ့ရှင်တထောင်ကိုဒီချွတ်တဲ့အခန်းကိုဒီမှာပြထားတာပဲဖြစ်ပါတယ်။အမကရှင်ဥပါကုဒ္ဒကံတကံထက်ရှိတယ်ပြီးတော့ဟိုမှာလည်းရှင်သီရိယဟန္တာရဲ့ရုပ်ထုတော်ကိုလည်းဖူးလို့ရပါတယ်ပြီးရင်ကျွန်တော်တို့အဲထဲမှာလည်းဟိုမှာရှိတဲ့နေရာလေးကိုတစ်ချက်လောက်သွားကြည့်ရအောင်ရှင်ဥပါကုဒ္ဒကံကတော့ဒီမှာတော့ငါးသာကျွေးလို့တော့မရဘူးအာငါးသာကျွေးမယ်ဆိုဟိုမှာငါးလှော့တာတော့ဟိုမှာလုပ်လို့ရတယ်ဒီဘက်ကတကံရှိတယ်ဒီမှာတော့ဖူးလို့ပဲရမယ်ပြီးဟိုဘက်မှာလည်းရှင်သီရိယဟန္တာကြီးရဲ့ဆင်းထုတော်လည်းရှိတယ်ဒီဘက်မှာကတော့ကျွန်တော်ဥပကတကတွန်းနဲ့ဖျားရှင်နဲ့တွေ့တဲ့အခန်းကိုပုံဖော်ထားတဲ့ရုပ်ထုကြီးတွေလည်းဒီမှာအာထုလုပ်ထားတာဖြစ်ပါတယ်ဒီမှာလည်းလာရောက်ဖူးမြော်လို့ရပါတယ်ဒါလည်းရှေးဟောင်းလက်ရတွေပါဒီအဆောက်အဦတွေဆိုလည်းတော်တော်ကြီးတော်ဟိုဟောင်းနေပြီဒါနှစ်ပေါင်းတော်အဲ5 60လောက်ရှိမယ်လို့ခန့်မှန်းလို့ရပါတယ်ဒီမှာကသစ္စာအောင်မြေဖျားနဲ့ရှင်သီဝရိဇေဒီဒီထဲမှာရှိပါတယ်ကျွန်တော်တို့ဒီထဲတစ်ချက်လောက်သွားဖို့ပါဒါကတော့ဆန္ဒပြည့်ရှင်သီဝရိဇေဒီရဲ့ဒီဘက်မှာကအောင်မြေလို့ခေါ်တော့ဗောနော်ဒီမှာရေးထားတာကတော့ဒီမှာကအဲရင်းတော့ကဒီမှာဖားကနေပြီးတော့မြွေကိုတကယ်မြူခဲ့တဲ့နေရာဗောနော်ဒီနေရာလေးဆိုတော့အောင်မြေလို့မှာပြောထားတယ်ပြီးဒီအောင်မြေကိုနင်းပြီးတော့တဲ့အဲတရဏဂုံကိုကိုးကောက်ယူပြီးတော့ဆူတောင်းလို့ရှိရင်မိမိဆန္ဒတွေဆူတောင်းပြည့်လို့ပြောတယ်ဒီမှာတော့ရေးထားတယ်ဖားနဲ့မွေကိုကြောဖို့မလိုဘူးတဲ့အဲ့တော့ဒီမှာကျွန်တော်တို့တရဏဂုံကိုကိုးကောက်ယူပြီးတော့ဒီမှာဆူတောင်းလို့ရှိရင်ဆူတောင်းပြည့်တယ်လို့ဟိုအာယုံပြုဒိဋ္ဌံပြည့်ဆူတောင်းပြည့်လို့ပြောပါတယ်ဒါပေါ်လာဆန္ဒရတယ်ဆောင်ပြရတယ်ဆောင်တတိယဘုရားတတိယဘုရားဆောင်ဆောင်ဆောင်တော့လေကျွန်တော်တော့ဆူတောင်းပြီးပါပြီပြီးတော့ဒီမှာအာကဆန္ဒပြည့်ရှင်သီဝရိဇေဒီလည်းရှိပါတယ်ဒီဇေဒီမှာလည်းလာရောက်ပြီးတရားထိုင်လို့ပရိသတ်လို့လည်းရပါတယ်ဒီနေရာလေးရတယ်နည်းနည်းအေးချမ်းတဲ့နေရာလေးပါနည်းနည်းလူလဲရှင်းတယ်တရားထိုင်ပရိသတ်လို့ကောင်းတဲ့နေရာလေးပဲဖြစ်ပါတယ်ဒီမှာကဒီထဲမှာကတော့ဖရာဓာတ်တော်တွေယဟန္တာရဲ့ဓာတ်တော်တွေဒီမှာကိန်းဝတ်ထားတာဖြစ်ပါတယ်ဒီမှာလာရောက်ဖူးမြော်လို့လည်းရပါတယ်ဒီအရှိမှာတော့ပရိစိတ်လို့မရဘူးပေါ့နော်ဒီဘက်ကနေပြီးတော့ပရိစိတ်ဒီဘက်မှာလာရောက်ဖူးမြော်လို့ရအောင်ဒီမှာနေရာလေးလုပ်ပေးထားပါတယ်ဒါကတော့ဇကြီးဆယ်ပွဲတွေကသူဝနာတာမရဲ့ဇတ်တော်ကိုပုံစံတူပြထားတယ်ပြကန်လေးပဲဖြစ်ပါတယ်
ပတ်စံနေအကျွေးစီးတွေပါရင်ဒီတဲကိုပြစ်ထည့်လို့ရတယ်ဒီမှာမင်္ဂလာဆောင်တွေပေါက်ပါစေလို့ဒီမှာအဲ့ဒီခွက်လေးတွေကိုပြစ်ထည့်လို့ရအောင်ဒီမှာလုပ်ပေးထားပါအဲ့ဒါဆိုကျွန်တော်တို့နောက်တစ်ခန်းကိုတော့ကြည့်ရအောင်နော်ဒါကတော့တာခိတသထေးလင်မယားကဖျားကိုဆွန့်ကတဲ့အခန်းကိုဟိုဒါပြန်ပြီးတော့ဟိုပုံစံတူပြုလုပ်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီတာခိတသထေးလင်မယားဖျားရှင်ကိုဆွန့်ကတဲ့အခန်းပြီးွားရင်ဒီဘက်မှာကရာဇဂျိုသထေးဤ72ခုသပိတ်လှူကန်တဲ့ဒါရာဇဂျိုသထေးက72ခုသပိတ်လှူတဲ့အခန်းကိုဒီမှာပုံဖော်ပြသထားတာဖြစ်ပါတယ်ရာကတော့ကြံစစ်သားမင်းကိုးွယ်ခဲ့တဲ့ဒီဆန္ဒအဓိပတိပေါ့နော်စူတောင်းပြည့်စေတီရုပ်ပွားတော်မြတ်လေးဖြစ်ပါတယ်ဒီမှာရွှေသားနဲ့ပြုလုပ်ထားတဲ့ဆန္ဒအဓိပတိရုပ်ပွားတော်မြတ်ကဒီအပေါ်မှာပါကြံတဲ့ရုပ်ပွားတော်တွေကတော့ဒါရုပ်ပွားတော်အဖြစ်ပြန်လဲပူဇော်ထားတာပဲဖြစ်ပါတယ်ဒီဘက်မှာပူဇော်ထားတာပဲဖြစ်ပါတယ်ဒီဆန္ဒအဓိပတိဒီဖះကစူတောင်းပြည့်လို့စူတောင်းပြည့်တယ်ဆိုတာကဒီကြံစစ်သားမင်းကြီးကသူကိုးွယ်ခဲ့တယ်ပြီးရင်ဒီမှာဒီဆန္ဒအဓိပတိကိုကိုဖြစ်ချင်တဲ့ဆန္ဒတစ်ခုကိုတောင်းပြည့်တယ်ဆိုပြီးတော့အဲဒီတမိုင်းကြဆွေနေမှာလည်းရေးထားတာရှိပါတယ်။အဲတော့ဒီဆန္ဒတိပိဖရာကိုဒီမှာလာရောက်ကုညော်လို့လည်းရပါတယ်။ဒီဘက်မှာကတော့အလောင်းတော်ကတ္တဖရဲ့အဲရုပ်ပွားတော်လေးတွေကိုဒီမှာပူဇော်ထားတာပဲဖြစ်ပါတယ်။ဒါကတော့မယ်လမှုဖရားထဲမှာရှိတယ်ပုပ်ပားမယ်တော်နဲ့တောင်မျိုးမင်းနှစ်ပါးရဲ့နတ်နာမည်ဖြစ်ပါတယ်ဒီမှာအဋ္ဌံပြုလာပြီးတော့ဆူတောင်းတာတွေပါလေဒီမှာလုပ်လို့ရပါတယ်ဒါကတော့ကြိုက်စစ်ဆန်ဘုရားဝင်းထဲမှာရှိတဲ့နောက်ထပ်ရုပ်ပွားတော်တစ်စုဖြစ်ပါတယ်ဒီရုပ်ပွားတော်ကတော့ဇာနာတမာပတ်ဗုဒ္ဓရုပ်ပွားတော်ရဲ့ပုံစံတူကိုထုလုပ်ထားတယ်ထုလုပ်ပူဇော်ထားတဲ့ရုပ်ပွားတော်တစ်စုဖြစ်ပါတယ်ပြီးတော့ဒီဘက်မှာလည်းနောက်ထပ်ရုပ်ပွားတော်တစ်စုကတော့တီစီဝရိတ်ဗုဒ္ဓရုပ်ပွားတော်ပဲဖြစ်ပါတယ်အဲ့ဒါလည်းဒီဒီရုပ်ပွားတော်ကတော့ဒီရုပ်ပွားတော်ရဲ့လက်ရာကတော့ကျွန်တော်တို့မလေးရှားကလက်ရာနဲ့ပုံစံတူအောင်ထုလုပ်ပူဇော်ထားတဲ့ပုံပေါ်ပါတယ ဒါကတော့နိဗ္ဗာန်သောရုပ်ထုပုံကိုထုလုပ်ထားတဲ့ပုံပဲဖြစ်ပါတယ်ဒီဇေဒီလေးကတော့မယ်လမှုဖရာဝင်ထဲမှာရှိတဲ့ဇေဒီတော်လေးဖြစ်ပါတယ်ဒီဇေဒီတော်ကိုနောင်တော်ဤဇေဒီတော်လို့လည်းခေါ်ပါတယ်နောက်တစ်မျိုးကတော့တိုက်ဖရာလို့လည်းခေါ်ပါတယ်ဒီဖရာရဲ့တမိုင်းကြောင်းကိုပြောရမယ်ဆိုလို့ရှိရင်ဩကလပမင်းကြီးရဲ့ဩကလပမင်းကြီးမှာမိဖုရား၄ယောက်ရှိပါတယ်ဒီမိဖုရား၄ယောက်ကသီရိဒေဝီဆန္ဒဒေဝီစန္ဒီဒေဝီအဲအိရဒီဒေဝီဆိုပြီးတော့မိဖုရား၄ပါးရှိပါတယ်အဲ့မိဖုရား၄ပါးကဒီတေဝါတဲ့အချိန်မှာမိဖုရား၂ပါးကလူပြည်ကိုအဲနှစ်ချိန်
2 chain 3 chain lao ko lu bi ko pyan mi do yauk khe ba de ai chain ma ai de ya ma tiri dewi so de mi bya ga lu bi ko lu bi lu a phit ne pyan win sa de chain ma do so nyun yi so de lu a phit ne pyan le win sa bi do ma di phaya ko pyan le pyu pyin mo man ngai da phit ba de pi do tru mi bya bwa ri dong ga tru ga di tru ye pai sai ne law wa la sa ri ko ဒီဖရားရဲ့ဝင်းထဲမှာမြုပ်နှံပြီးတော့ဒီမှာပဲတရားချင်းချင်းအထုတ်ရင်းနဲ့ကံကုန်သွားတာဖြစ်တဲ့အတွက်ကြောင့်ဒီဖရားမှာအာမိဖရားနှစ်ပါးကတော့မကျွတ်မလွတ်ပဲနဲ့ဒီဖရားမှာအဆောင်အနေနဲ့အဲချိခဲ့ပါတယ်အဲ့ဒီသူ့ရဲ့ညီမတွေကိုဟိုတခြားအနှောက်အယှက်တွေနဲ့လာရောက်မနှောက်ယှက်နိုင်အောင်ဆိုပြီးတော့ဒီစီဒီလေးမှာအစီရင်နေနဲ့စီရင်ပြီးတော့ဒီစီဒီလေးကိုတည်ခဲ့တာဖြစ်ပါတယ်အဲအကြောင်းဒီစီဒီကိုနောင်တော်ကြီးစီဒီလို့လည်းခေါ်ပါတယ်တိုက်စီဒီလို့လည်းခေါ်ပါတယ်ဒါကတော့မဲလမှုဘုရားမှာရှိတယ်မဲလမှုဘဘိုးကြီးရဲ့နန်းဆောင်ပဲဖြစ်ပါတယ်အဲ့တော့မဲလမှုဘဘိုးကြီးပဲဖြစ်ပါတယ်ဒီမဲလမှုဘဘိုးကြီးရဲ့အကြောင်းကိုပြောရမယ်ဆိုလို့ရှိရင်ဩကလပမင်းကြီးဟာဩကလပမင်းကြီးရဲ့တားတော်ဖြစ်တဲ့မင်းနန္ဒာကိုထိမ့်မှုအတွက်ကိုအထင်းတော်နှစ်ယောက်ကိုထားထားပါတယ်အဲ့အထင်းတော်နှစ်ယောက်ကသူရဒေဝနဲ့ဗလာဒေဝဆိုပြီးတော့အထင်းတော်နှစ်ယောက်ရှိပါတယ်။ဒါမဲ့ဒီသူရဒေဝနဲ့ဗလာဒေဝကဒီဩကလပမင်းကြီးရဲ့တာကိုထိန်းနေတဲ့အချိန်မှာအဲဒီမင်းနန္ဒာကရှင်မွေးလွန်းနဲ့တွားတွေ့တဲ့အချိန်မှာဒီမိချောင်းရဲ့ပါဇက်ထဲမှာငုံပြီးတော့တွားပြီးချင်းတွေ့ကြတဲ့အချိန်မှာမိချောင်းကဒီမှာဒီတန်လင်မြစ်မှာအဲမိချောင်းချင်းချင်းတိုက်ခိုက်ကြရင်လည်းမေ့ပြီးတော့မျိုးချလိုက်တဲ့အတွက်ကြောင့်မင်းနန္ဒာအသက်ဆုံးရှုံးခဲ့ပါတယ်။အဲ့ဒါကိုမင်းကြီးကဥက္ကလာမင်းကြီးအမျက်ဒေါသထွက်တဲ့အနေနဲ့သူ့ရဲ့အထင်းတော်နှစ်ယောက်ကိုကုမြတ်ဖို့အတွက်ကိုအမိန်ချလိုက်တယ်။အဲ့ဒီအချိန်မှာဗလာဒေဝကကုမြတ်ခါနီးမှာထွက်ပြေးပြီးလွတ်မြောက်သွားတယ်။ဒီသူရဒေဝကတော့မလွတ်မြောက်ဘဲနဲ့ကုမြတ်ခံလိုက်ရတယ်။အဲ့ကုမြတ်ခံလိုက်ရတဲ့သူရဒေဝပဲဖြစ်ပါတယ်။ဒီသူရဒေဝကိုဥက္ကလာမင်းကြီးရဲ့အမိန်နဲ့ဒီမဲလမှုဖရားမှာစောင့်ရှောက်ဖို့အတွက်ကိုအစောင့်ရှောက်အနေနဲ့မင်းကြားခဲ့တာပဲဖြစ်ပါတယ်အဲ့အဆောင်ရှောက်အနေနဲ့မင်းကြားခဲ့တဲ့အတွက်ကြောင့်ဒီမဲလမှုဘိုးဘိုးကြီးအဖြစ်နဲ့ဒီမဲလမှုဖရားမှာဒါရောက်ဆောင်ရှောက်နေရတာဖြစ်ပါတယ်ဒါတော့မဲလမှုဘိုးဘိုးကြီးရဲ့တမိုင်းပဲဖြစ်ပါတယ်ဒါကတော့မဲလမှုဖရားဝင်းထဲမှာရှိတဲ့ကိုမျိုးရှင်ရဲ့အနန္တန်းပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဖရားရှင်ကိုသူဇာတာတထေသမီးကကနာနုဇွန်ကတ်လူတဲ့အခန်းကိုပုံဖော်ထားတဲ့ဘုရင်ပြကံပဲဖြစ်ပါတယ်အဲတော့ဘုရားရှင်ကကနာနုဆုံးကိုဖုံးပေးပြီးတဲ့အချိန်မှာနရဇာမြစ်ထဲမှာဒီရွှေခွက်ကိုမျောတဲ့အခန်းကိုပုံဖော်ထားတဲ့ဘုဒ္ဓဝင်ပြခန်းပဲဖြစ်ပါတယ်။ဒါကတော့ဘုရားကဆန်တော်ကိုပယ်ပြီးဟန်းပြူတဲ့အခန်းကိုပုံဖော်ထားတဲ့ဘုဒ္ဓဝင်ပြခန်းပဲဖြစ်ပါတယ်။ဒါကတော့မဲလမှုဘုရားဝင်ထဲမှာရှိတဲ့သာသနာပိမံတော်ပဲဖြစ်ပါတယ်။ဒီသာသနာပိမံတော်မှာယဟန်တန်ဃာတော်တွေကနှစ်ဆက်နှစ်တိုင်းစာမွေးဖြေတဲ့ကိစ္စတွေနောက်ပြီးတော့အဘိဓမ္မာအောင်လက်မှတ်တွေကိုဒီမှာချီးမြှင့်ပေးတာပဲဖြစ်ပါတယ်။ဒီပိမံတော်မှာချီးမြှင့်ပေးတာပဲဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့မဲလမှုဖရာရဲ့သာသနာပိမံတော်ရဲ့အရှိမရှိတဲ့ကပကင်ဝင်းမဲ့ဖြစ်ပါတယ်ဒီကပကင်ဝင်းထဲမှာကဒီမှာနိဗ္ဗာန်ကိုဆိုင်နေလည်းရှိတယ်အဲနောက်ပြီးတော့စားသောက်ဆိုင်နေလည်းရှိပါတယ်ဒီမှာကြဲကြဲဝုံဝုံကားရက်လို့လည်းရပါတယ်ပြီးတော့ဒီမှာဖရာလာပူရင်းလည်းဒီမှာစားသောက်လို့လည်းရပါတယ်ကျွန်တော်တို့ရဲ့မဲလမှုဖရာဘလော့လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့နောက်ထပ်ဖရာဘလော့တွေကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ်ဖရားဘလော့တွေမှာဆက်လက်ဆုံတွေ့ကြမှာเนาะ